Rider Adreno, no pite, go alone, go jo so uru. Toss and pansy get a pitello, do ye mu mu yan and a trussel gedro. Mupis in the Kuloma le, tateri, she no m see your trussel jadri, she dello. Go alone, no yashini, ukamondo, a piovare. A little trussel jadri, she be me. The yonga gulu town corner near Chaman Lida. The reno la quinigo, ti bayon da macabe. Yamanang air, demography, di saw ye pissinguba, sojo da yamuri, she la di melu piovare. September လ၄ရက်နေ့ကရန်ကုန်မြို့ Okay Hotel မှာ Rider တင်တော့နှစ်ဦးရဲ့မိသားစုဝင်နေတဲ့ရှင်နေတွေကတင်းသာရှင်နေမွေးပြုလုပ်ခဲ့တာပါမနေ့ကချက်ပါလေတဲ့အမေကကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီဒီဆောက်ရည်အတွက်စိုးကျိုးတက်ရောက်အများကြီးရှိစေတဲ့အမေတို့ဖြစ်နေလို့ကျွန်တော်တို့ကြားချင်ပါတယ်အဲ့တော့ကိုဝါလုံးတို့ဒီနှစ်ယောက်ကထောင်ယောက်အစ်ကားရတယ်ဒါကျွန်တော်တို့ကတင်းတင်းရှားရှားကိုကျွန်တော်ကြည့်ရတယ်တင်းလူပြတက်တည်ဒီ theme ကို discuss ပါတော့ရှင်းတော့ရှင်းရတဲ့ကိစ္စအနေနဲ့သူကတို့ဒီဟာခါရောက်သွားတဲ့ဖြစ်ချက်ကြီးအဲ့ဒါကိုတွေ့ရတယ်နောက်တာအတိတ်ကလေးကိုဝင်ခံပြီးတော့အတိတ်ကလေးကိုသူတို့ဘက်ကရပ်ပြီးသွားတယ်ဟုတ်ကဲ့မိုက်တန်ကိုတို့ပတ်ဒီလူရဲမှုမွေးရတဲ့ဖြစ်ချက်ကြီးဒါအပြင်တရင်တော့နှုတ်အခုလိုအမိတ်ချမှတ်လိုက်တာနဲ့ပတ်သက်ပြီးကုလသမဂ္ဂအဖွဲ့အစည်းအမေရိကန်ပြည်ထောင်စုနဲ့ဗြိတိသျှနိုင်ငံတွေအပါအဝင်နိုင်ငံတကာတိုင်ဝမ်ကဝေဖန်မှုတွေရှိနေပြီပဲအခုလိုအမိန့်ချမှတ်လိုက်တာမြန်မာနိုင်ငံရဲ့တရားစီရင်ရေးကိုစိုးရိမ်မှုမြင့်တက်စေတယ်လို့လည်းပြောပါတယ်ကျင်းစာပြောချက်အဲ့တော့မြန်မာနိုင်ငံသားအနေနဲ့ပြောရရင်ကျွန်တော်တို့အဲ့ဒီဆုံးဖြတ်ချက်ပြန်နှံချက်မိပါနိုင်ငံတကာရဲ့အမြင်မှာလည်းကျွန်တော်တို့ဒီလက်တရားဥပဒေစိုးမှုကျွန်တော်တို့တရားရုံးရဲ့တရားမျှတမှုဒီကျွန်တော်တို့နိုင်ငံတကာအမြင်မှာချိုးရင်ကိုပြန်သွားစီရတဲ့အစ်စာဖြစ်တယ်လို့ကျွန်တော်ကျေးဇူးတင်ပါတယ်တရင်တော့နှစ်ဦးကိုအခုလိုထောင်ဒဏ်နှိရှိရီချမှတ်လိုက်တာနဲ့ပတ်သက်ပြီးလူငင်းချမ်းသာဝင်ပေးဖို့တရင်သမားတွေနဲ့ရပ်ဖက်အဖွဲ့အစည်းတွေအပြင်ပြည်သူတွေအားလုံးလက်မှတ်ထိုးပြီးနိုင်ငံတော်သမရစီကိုပေးပို့နိုင်ဖို့လှုပ်ရှားမှုတွေကိုပြုလုပ်နေတယ်လို့မိသားစုဝင်တွေကလည်းနိုင်ငံတော်ဤအတိုင်းအမြန်ပုံကုန်နဲ့သမရရုပ်စီကိုတင်ပြတောင်းဆိုသွားမယ်လို့ပြောပါတယ်ခင်ဗျာ